မင်္ဂလာပါရှင်ဒီကနေ့ရရှိထားတဲ့စက်တောင်းစီစိမ်းနှောင်းစံစိမ်းနှောင်းရွှေစိမ်းနှောင်းနဲ့ငွေလဲလှယ်မှုစိမ်းနှုန်းတွေကိုတင်ဆက်ပေးမှာပါပထမဆုံးအနေနဲ့ရန်ကုန်မြို့မှာရောင်းချပေးနေတဲ့စက်တောင်းစီစိမ်းနှုန်းတွေကိုပြောပြပေးသွားမှာပါ92လီတာကို2010ကျပ်95လီတာကို2095ကျပ်ဒီဇယ်လီတာကို1920ကျပ်ပရီမီယံဒီဇယ်လီတာကတော့2000ကျပ်ရှိပါတယ်အခုပြောတဲ့စက်တောင်းစီစိမ်းနှုန်းတွေကတော့Mass Energy ရဲ့ဒီကနေ့ရောင်းချပေးနေတဲ့ဈေးနှုန်းတွေပဲဖြစ်ပါတယ်ရှင်မြန်မာနိုင်ငံစံတဘာကုန်တယ်များအတင်ရဲ့ထုတ်ပြန်ထားတဲ့စံတဘာဈေးနှုန်းတွေကတော့ပေါ်ဆန်108ပေါင်တဲ့အကို9300ကျပ်မှ13500ကျပ်ပေါ်ဆန်ရှယ်တဲ့အကို8000ကျပ်မှ8200ကျပ်ဂျားပြန်ရှယ်တဲ့အကကတော့8500ကျပ်မှ8800ကျပ်ခွနီရှယ်တဲ့အကို6900ကျပ်မှ9000ကျပ်ရက်90ရှယ်ကတော့6300ကျပ်မှ6800ကျပ်ရှိပါတယ်။တီထက်ရှယ်တဲ့အိတ်ကို9500ကျပ်မှ9600ကျပ်ရှိပါတယ်ရှင်။ဒီကနေ့မနက်ရရှိထားတဲ့ရွှေပေါက်ဈေးကတော့ Academy မိလင်းရွှေတစ်ကျပ်သားကို233,300ကျပ်ရှိပါတယ်။ကမ္ဘာရွှေစိမ်းနှုန်းကတော့တအောင်စကို1989ဒေါ်လာရှိပါတယ်။ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းရဲ့ဈေးနှုန်းတွေကိုပြောပြပေးခဲ့တာပါ။အပြန်ပေါက်ဈေးကတော့Academy မိလင်းရွှေတစ်ကျပ်သားကိုကျပ်330အထိရှိနေပါတယ်ရှင်စစ်ကောင်စီလောက်ခံဗဟိုဘဏ်ရဲ့ဒီကနေ့မနက်ရရှိထားတဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American ဒေါ်လာကို2100ကျပ်တယူရိုကတော့2318ကျပ်စင်ကာပူကတော့1592ကျပ်မလေးရှားရင်းကစ်ကတော့480ကျပ်တရုတ်ယွမ်303ကျပ်ဂျပန်ယွမ်ကတော့15ကျပ်ထိုင်းငွေတစ်ပတ်ကို61ကျပ်ရှိပါတယ်ရှင်အမျိုးသားညွှန်ရဲအစိုးရ NUG ရဲ့ငွေလဲလှယ်မှုနှုန်းတွေကတော့အမေရိကန်ဒေါ်လာကို2945ကျပ်တယူရိုကို3155ကျပ်စင်ကာပူကတော့2215ကျပ်ထိုင်းဘတ်ငွေကတော့85ကျပ်ရှိပါတယ်ရှင်ဒီကနေ့ရရှိထားတဲ့စက်တောင်းစီစင်းနှောင်းစံစင်းနှောင်းရွှေစင်းနှောင်းနဲ့ငွေလဲလှယ်မှုစင်းနှုန်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်